မင်္ဂလာညနေခင်းဖြစ်ကြပါစေခင်ဗျာဒီဇင်ဘာလ14ရက်နေ့အတွက်တနင်္လာဘွားသတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေအတူကျွန်တော်ဆော့ဖို့ခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်အချို့ကတော့73စီချွေတာဖို့အတွက်စပိန်စီချဖို့မင်းအွန်လိုင်းပြောလိုက်တဲ့သတင်းဆက်အာနာရှင်တိုက်ဖြတ်ရေးတိုင်းရင်းသားတွေလက်တွဲပူးပေါင်းပါဝင်ကြဖို့တောင်အောင်အဖွဲ့ TPCC တိုက်လွန်လိုက်တဲ့သတင်းနဲ့စစ်ကောင်စီလက်ချက်ကြောင့်ကမ်ဘလူနဲ့ကျွန်းလာမှာအရက်သား80ကျော်တိတ်ဆုံးခဲ့ရတဲ့သတင်းတွေကိုနားဆင်ကြရမှာပဲဖြစ်ပါတယ်ခင်ဗျာ။ပထမဆုံးသတင်းကိုတော့ကျွန်တော်ကိုထက်ကပြောပြပေးမှာဖြစ်ပါတယ်။အာနာသိန်းစီကောင်းဆောင်မင်းအောင်လိုင်က73စီချွေတာရေးအတွက်တိုင်းချစ်ပြည်ချစ်စိတ်တက်နဲ့စပိန်စီကြဖို့မနေ့ကပြောဆိုလိုက်ပါတယ်။ကချင်ပြည်နယ်မြကြီးနားမြို့ကိုရောက်ရှိနေတဲ့မင်းအောင်လိုင်ကအသေးစားအလဲစားစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံတင်ပြောဆိုခဲ့တာဖြစ်ပြီး73စီကိုပြည်ပကနေနှစ်စင်တင်သွင်းနေရတဲ့အတွက်နိုင်ငံခြားငွေများစွာကုန်ကျနေတာကြောင့်73စီချွေတာသုံးဆွဲတဲ့အနေနဲ့စီမလို့တဲ့စပီးကိုတိုင်းချစ်ပြည်ချစ်စိတ်နဲ့စီးကြဖို့ပြောဆိုခဲ့တာပါ။ကုန်စီပို့ဆောင်ရေးမှာလည်း73စီသုံးဆွဲမှုနည်းပါပြီးကုန်စီများစွာကိုပို့ဆောင်နိုင်တဲ့ယထားနဲ့တည်ယူပို့ဆောင်တာတွေကိုပြုလုပ်မယ်ဆိုရင်73စီသုံးဆွဲတာရော့ကြပြီးနိုင်ငံခြားငွေသုံးဆွဲရတာအတွက်လည်းရော့လာမယ်လို့မင်းအောင်လှိုင်ကမြကြီးနားဒေသခံတွေကိုပြောဆိုခဲ့ပါတယ်ခင်ဗျာ။မန္တလေးတိုင်းမဟာအောင်မြေမြို့နယ်ကရတနာဘုံမိအရှိရက်ွက်အုပ်ချုပ်ရေးမှုဦးစိန်ဝင်းကိုမနေ့ကညနေပိုင်းမှာသူ့အိမ်ရှိကမာလာဟင်းဆိုင်မှာစားဖို့စောင့်နေချိန်တနက်နဲ့ပြစ်ခတ်ရှင်းလင်းလိုက်တယ်လို့ Special Task Force MD1 ကထုတ်ပြန်ပါတယ်။ဦးစိန်ဝင်းဟာပြည်သူတွေကိုတန်ဘုံဒီဆန္ဒပြဆင်ကလေးကဖမ်းဆီးခိုင်းတာအပြင်ပြုခေါင်းဆောင်ချစ်ကိုကိုနဲ့လည်းရင်းနှီးတဲ့သူဖြစ်တယ်လို့ဆိုပါတယ်။ SDF MD1 အဖွဲ့အနေနဲ့ပြည်သူလူထုထောက်ပံ့ကူညီမှုနဲ့ရပ်တည်နေပြီးရမုံငွေနေပါတာကြောင့်မစ်ရှင်တွေလှုပ်ဆောင်ရမှာပစ္စည်းတွေဝယ်ယူဖို့အခက်အခဲဖြစ်နေတဲ့အတွက်ပြည်သူလူထုအနေနဲ့လည်းပါဝင်ကူညီပေးကြဖို့မြင့်တာရက်ခံထားပါတယ်ခင်ဗျာ။ဆရာနာရှင်စနစ်တိုက်ဖြတ်ရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်တိုင်းရင်းသားတွေလက်တွဲညီညီနဲ့ပူးပေါင်းပါဝင်ကြဖို့တောင်အောင်နိုင်ငံရဲ့အတိုင်ပင်ခံကောင်စီ TPCC ကဒီကနေ့ထုတ်ပြန်လိုက်ပါတယ်။တောင်အောင်ဒေသဖြစ်တဲ့နန်းဆန်မြို့ကိုစစ်ကောင်စီတပ်ကဒီဇင်ဘာလ9ရက်ကထိုးစစ်ဆင်ပြီးရွာတွေကိုလေကြောင်းကတိုက်ခိုက်တာလက်နက်ကြီးတွေနဲ့ပစ်ခတ်တာနေအိမ်တွေကိုမိရှို့ဖျက်ဆီးတာတွေလှုပ်ဆောင်ခဲ့ခြင်းအပေါ် TPCC ကသဘောထားထုတ်ပြန်ပြီးစစ်ကောင်စီရဲ့လုပ်ရက်ကိုပြင်းထန်စွာကန့်ကွက်ရှုတ်ချခဲ့တာဖြစ်ပါတယ်။အကြံဖတ်စစ်တပ်ကလက်နက်ကြီး၄ကြောင်းတို့နဲ့ရွာအတွင်းဘုံကျဲပစ်ခတ်တိုက်ခိုက်တာဟာလူအခွင့်အရေးကိုပြောင်ပြောင်တင်းတင်းချိုးဖောက်တာဖြစ်တဲ့အပြင်နိုင်ငံတကာလူအခွင့်အရေးနဲ့စစ်ရာဇဝတ်မှုတွေချိုးဖောက်ကျူးလွန်တာဖြစ်လို့နိုင်ငံတကာအတိုင်းအဝိုင်းကအရေးယူပေးဖို့လဲ TPCC ကတိုက်တွန်းထားပါတယ်ခင်ဗျာ။ကရင်အမျိုးသားအစည်းအရုံး KNU တမဟာငါနယ်မြေဖပွန်ခရိုင်ကစစ်ကောင်စီတပ်ကိုတမဟာငါတပ်ဖွဲ့ဝင်တွေကခြုံငုံတိုက်ခိုက်မှုဆက်လက်လှုပ်ဆောင်ခဲ့တယ်လို့တမဟာငါကမနေ့ကညပိုင်းမှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒီဇင်ဘာ17ရက်နဲ့12ရက်တို့မှာစစ်ကောင်စီတပ်အခြေကုတ်စခန်းတွေကိုတိုက်ခိုက်ဖျက်ဆီးတာကားလမ်းလုံခြုံရေးတာဝန်ရှိနေတဲ့စစ်ကောင်စီတပ်သားတွေကိုဝန်ရောက်တိုက်ခိုက်တာတွေလှုပ်ဆောင်ခဲ့ပြီးစစ်ကောင်စီတပ်သားတဦးသေဆုံးကတဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဘက်ကလည်းဒေသအတွင်းကပြည်သူလူထုနေထိုင်ရာကြေးရွာတွေနဲ့လုပ်ငန်းခွင်တွေစီကိုလက်နက်ကြီးတွေနဲ့ပစ်မှတ်ထားတိုက်ခိုက်ခဲ့လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ခင်ဗျာ။နောက်ဆုံးပြောပြပေးမယ့်သတင်းကတော့စစ်ကောင်စီလက်ချက်ကြောင့်ကမ်ဘလူနဲ့ကျွန်းလာမှာအရက်သား80ကျော်ဒေဆုံးခဲ့ရတဲ့သတင်းဖြစ်ပါတယ်။စကိုင်းတိုင်းကမ်ဘလူခရိုင်ထဲကကမ်ဘလူနဲ့ကျွန်းလာမြို့နယ်တွေမှာစစ်ကောင်စီတပ်ရဲ့လက်ချက်ကြောင့်အာနာသိမ့်ပြီးနောက်အရက်သားပြည်သူ80တဦးသေဆုံးခဲ့ရတယ်လို့ကျွန်းလာကမ်ဘလူတက်ကြွလှူရှားသူများအဖွဲ့ကဒီကနေ့ထုတ်ပြန်ထားပါတယ်။အကြံဖတ်စစ်ကောင်စီရဲ့ဖမ်းဆီးနှိပ်စက်တာလက်နက်ကြီးတွေနဲ့ပစ်ခတ်တာဖမ်းဆီးတပ်ဖြတ်တာအရှင်လက်လက်မိရှို့တပ်ဖြတ်တာတွေကြောင့်အရက်သားပြည်သူတွေအသက်ဆုံးရှုံးခဲ့ရတာလို့ဖော်ပြထားပါတယ်။စစ်ကောင်စီအာနာသိမ့်ပြီးနောက်အခုနှစ်နိုဝင်ဘာလကုန်အထိကမ်ဘလူနယ်ကအရက်သား62ဦးနဲ့ကျွန်းလာနယ်ကအရက်သား19ဦးတို့ဟာစစ်ကောင်စီလက်ချက်ကြောင့်သေဆုံးခဲ့ရတာဖြစ်ပြီးမြေပြင်အခြေအနေမှာပုံမှန်များပြားနိုင်တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတပ်ဟာအခုချိန်မှာလဲကမ်ဘလူနယ်ကျွန်းလာအပါအဝင်စကိုင်းတိုင်းတွေကမြို့နယ်တွေကရွာတွေကိုစစ်ကြောင်းထိုးပြီးအရက်သားပြည်သူတွေကိုဖမ်းဆီးတာရွာတွေကိုမိရှို့ဖျက်ဆီးတာတွေဇက်တိုက်လှုပ်ဆောင်နေပါတယ်ခင်ဗျာ။နားဆင်ပြေကြရအတွက်ကျေးဇူးတင်ပါတယ်။ Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ဖက်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။